နှစ်ပေါင်း40ကျော်လာပြီဖြစ်တဲ့တကုံအေးမင်းမရထမင်းမောင်းဆိုင်လေးမှာအရသာတွေမြည်စမ်းပြီး review လုပ်ပေးဖို့39လမ်းအောက်ဘလော့ကိုလာခဲ့ပါတယ်ဒီဆိုင်မှာဆိုင်ရဲမဖြစ်မနေစားရမယ့်ထမင်းပေါင်းအပြင်တခြား menu တွေကလည်းဘာတွေကောင်းလဲသိချင်လို့ wellness 2 workout 3 workout ကစွန်းပလိတ်နဲ့တုံမြင့်ဟင်းကျူလိုဆန်းခဲ့ပါတယ်ထမင်းပေါက်ကတပွဲကို6000ကျပ်ပါဝင်တာတွေကစုံစုံလင်းလင်းထည့်ပေးထားတဲ့ဝက်သားဝက်ဦးကြောင်ဝက်အသေးဝက်ခါဝက်ဦးပိန်းနဲ့ဝက်သားလုံးကျော်ကိုခြီပြီးထည့်ထားတာတွေပါတယ်တဲ့အရသာကတကယ်ကောင်းတယ်ပြောရမယ်ဝက်သားကိုအကင်အကျော်စသဖြင့်အစုံပါဝင်တာကြောင့်တဂိုက်ထဲနဲ့ texture မျိုးစုံကိုခံစားရတယ်စီဇနီကဝက်သားရဲ့အရသာကိုလွှမ်းမိုးထားတာမျိုးမဟုတ်ပဲတဘာဝအချွေရတာကိုမှနူးညံ့ပြီးအခောက်နေရဆိုလဲတော်တော်လေးကျွတ်တယ်ဒီလိုကျွတ်နေအောင်စီပိုင်းနဲ့ထဲနိုင်နဲ့ချီကြအောင်กินထားတာပါတဲ့ကော်ရီအတွက်ထက်ညက်မသုံးပဲတကြားရဲ့အချိုရတာကိုယူထားတယ်ပြောပြီးဂျနူဗီယာအတွက်ဆိုအနေတော်ပဲလို့မြင်တယ်ကော်ရီထဲထည့်ထားတဲ့အသီးရွက်တွေကချိုတယ်လက်တယ်ဆိုပေမဲ့ texture ပိုင်းတော့နည်းနည်းလေးနူးလာတယ်မြင်တယ်ဂျနူဗီယာရဲ့ personal preference အရတော့အသီးရွက်လေးတွေကတင်းတင်းနဲ့ကျွတ်ရမှုလေးရှိရင်ပိုကောင်းမယ်လို့မြင်မိတယ်ခြုံပြောရရင်တော်တော်ကောင်းတဲ့ထမင်းပါမှာဒီဇိုင်းမှာအခုမှစဘူးတာဖြစ်လို့မူရင်းလက်ရက်ကိုထိန်းရနိုင်လားဆိုတာတော့မပြောနိုင်ပါဘူးကဲနောက်တစ်ခါစားမှာက wellness 2ပါအသားကနူးညံ့မှုရှိပြီးညှိနှမ်းမရှိအရသာပါဝင်နေတဲ့ဟင်းပွဲပါကော်ရီရတာ sauce ပုံစံကိုပဲပိုကျဲတဲ့ဘက်ရောက်တဲ့ဒီထဲကဂေါ်ဘီတို့မွန်လောင်ဦးနီတို့လိုအသီးရွက်တွေကပိုကျွတ်ရမှုရှိတာတတိထားမိတယ်ထမင်းတစ်ပွဲမှာပြီးဒါကိုစမ်းစားရင် wellness 2ထမင်းပေါင်းလို့စားရမယ်နောက်တစ်ပွဲကတော့ workout တော့ပါ